အားလုံးပဲမင်္ဂလာပါခင်ဗျာမြမား TV YouTube channel လေးကနေပြန်လည်ခြေသို့လိုက်ပါရပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့ဆက်ပေးသွားခြင်း ਨੇ ဆယ်လီနုပညာရှင်တင်ဒင်းလေးကတော့ပရိသတ်ကြီးများအတွက်ငူးငင်းစားအယူရကလေးကပြုစုစိုက်ထုတ်ခဲ့တဲ့ကလေးတွေကိုရွေးဆဲပြလေးစီမိတ်ခဲ့တဲ့ခိုင်နေဝေရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ် ပြည်ထောင်စုမြတ်ခင်ဗျာနိုင်ငံတော်မြင်းသမီးခိုင်နေဝယ်ကတော့ရုပ်ရှင်ရဲ့ဗီဒီယိုတ요ဆောင်တရားဖြစ်လူပညာလောကထဲမှာနှပောင်းမြစွာကျင်းလှခဲ့တဲ့တရားပါခိုင်နေဝယ်ဟာခလိန်ငယ်တွေကိုမှုဇားဆောက်ရှောက်ပေးနေတဲ့မိမမေဂီယာကိုတည်ချောင်းထားပြီးပြာဟိတာအလို့ရင်းနဲ့အတူတူအမှုပညာအလို့တွေကိုလည်းဆက်လက်၎င်းနိုင်ကြပြီဖြစ်ပါသည် ကလေးလေးကိုမိခင်ရင်တရားသဖွယ်ပြုစုဆော့ချော့တက်တဲ့ခိုင်နေဝင်ဟာဒီကံမှာလေသူ့မရဲ့ကလေးလေးကိုရွှေစဲကြုံနဲ့ဆွဲပြားလေးတွေကိုစင်းမြန်းပြီးခဲ့တာကိုတွေ့ရပါတယ်ခိုင်နေဝင်ကမွေးကင်းစလေးတွေကပြုစုခဲ့ရတဲ့သူတို့လေးတွေအတွက်တတတာမတရားလေးများကိုစီလုံပြီးသားဖြစ်ပါれရှင်ဆိုပြီးကလေးလေးတွေရဲ့လုံပွေရပါတယ်ဆွဲသီးလေးတွေနဲ့ဆွဲကြိုးလေးတွေလုံပြီးသားတဲ့ဆိုပြီးပြောလာတာဖြစ်ပါれခင်ဗျာ ไข่นิงเวย์กะรอคลีเดียประมาณมิเกยเยตี่อย่างตพวยอาวงซูปิซูซอกๆยินมิตรตาเรปีนี่ดาวะคะเหมียไข่นิงเวย์ซีหยอกชิลาเล่คลีไทงกะเลตรุหลีเดียเยมีเยนผายเยเนค้วยขัวเนียได้โซบิเมไข่นิงเวย์โกหยอกชิลาเกรากะรออซูเนกะอ้างอูโลซูนายบาระเนาะ